snowboarding လောက်အောင်เนาะဒီဟာက Facebook ကဒေါက်တာ Arian လောက်တဲ့ snowboarding နဲ့အတူတူပါပဲကျွန်တော်ကတော့ Ono Jai လို့ Ono ထည့်ပြီးတော့လောက်ထားတာပါလိုအပ်တဲ့ပစ္စည်းတွေကလည်းတော်တော်နည်းပါတယ်ပြောင်းမှုမုံရယ် Ono ရယ်နွားနို့ရယ်တကြားရယ်တကယ်လို့ကိုက Ono မကြိုက်ဘူးဆိုရင် Ono ထည့်စရာမလိုပါဘူးเนาะနွားနို့ပဲပို့ထည့်လိုက်ပါပြီးရင်အခုလို့အုံသီးမုံလိုပါတယ်တကယ်လို့ဒါမျိုး ready made အုံသီးမုံမရှိဘူးဆိုရင်အုံသီးစိမ့်ဝယ်ပြီးတော့ကိုယ်တိုင်ချင်းနဲ့ချစ်ပါเนาะကျွန်တော်ကဒါအခု2ယောက်3ယောက်စာပဲလုပ်ပါပါလုပ်ရတာလွယ်အောင်လို့ဒီတစ်ခါတော့သေချာချိန်ပြမယ်เนาะနွားနို့ကို500 ml သုံးပါမယ်ပြောင်းမှုမုံကိုထမင်းစားစွန်းနဲ့သုံးစွန်းမောက်မောက်ထည့်ပါမယ်ပြောင်းမှုမုံထဲတာနဲသွားရင်မွေးရတဲ့အချိန်ပိုကြတတ်ပါတယ်။ဒီလိုနည်းနည်းလေးထဲတာများသွားရင်ကိစ္စမရှိပါဘူးနော်။ခုနကချိန်ထားတဲ့နွားနို့500 ml တဲကတဝက်ကိုပြောင်းမှုမုံနဲ့ရောပြီးတော့ဖြောပါမယ်။ကျန်တဲ့နွားနို့တဝက်ကိုတက်တက်ချန်ထားပါမယ်။ကျိုးမဲ့အိုးထဲမှာသကြားထည့်ပါမယ်။ထမင်းစားစွန်း3စွန်းလောက်ရှိပါတယ်။သကြားကိုလေထဲမဲ့နွားနို့ပမာဏနဲ့မှန်းပြီးတော့ထည့်လို့မရပါဘူး။ဘာလို့လဲဆိုတော့ခဏနေကြိုရင်းနဲ့နွားနို့3ပုံ2ပုံလောက်ခန်းတော့မှမို့လို့ပါ။အဲဒါကြောင့်မလို့သကြားထည့်တာများသွားရင်အရန်ချိုးနေပါလိမ့်မယ်။ချန်ထားတဲ့နွားနို့250မီလီလီတာကိုထည့်ပါမယ်။အုံးနို့ကို250မီလီလီတာလောက်ထည့်ပါမယ်။ဒါကကျွန်တော်အုံးနို့လက်ကျန်ရှိလို့အကုန်သုံးလိုက်တာပါ။အုံးနို့နည်းနည်းလေးနဲသွားတာများသွားတာကိစ္စမရှိပါဘူးနော်။တကယ်လို့ကိုကအုံးနို့မကြိုက်ဘူးဆိုရင်ခုနကနွားနို့ထည့်တဲ့နေရာမှာအခုအုံးနို့ထည့်တဲ့ပမာဏအတိုင်းနွားနို့ကိုပို့ထည့်ပေးလို့ရပါတယ်။ခဏနေလောင်းချမဲ့ခွက်ထဲကိုစီလူးထားလိုက်ပါ။တကြားနွားနို့နဲ့အုံးနို့ထည့်ပြီးသွားရင်မီးဖွင့်ပြီးတော့မွေပေးလို့ရပါပြီ။ပွက်လာတဲ့အထိတည်ထားပေးလိုက်ပါ။နားလိုက်မွေလိုက်လုပ်လို့ရပါတယ်။တောက်လျှောက်မွေနေစရာမလိုပါဘူး။ပွက်လာပြီဆိုရင်ခုနပြောင်းမှုမုံနဲ့ဖြော်ထားတဲ့နွားနို့250မီလီလီတာကိုထည့်ပါမယ်။မထည့်ခင်ပြောင်းမှုမုံတွေအနေထိုင်နေမှာဆိုလို့သေချာမွေပြီးမှလောင်းထည့်ပါနော်။ပြောင်းမှုမုံထည့်ပြီးတာနဲ့တည်တည်တသာလေးပြစ်လာပါပြီ။ဒါပေမဲ့ကော်လောက်ပြစ်တဲ့အနေထားအထိရောက်အောင်ကြိုးပါမယ်။ပြောင်းမှုမုံနဲ့အနေထားတဲ့နွားနို့ရောပြီးတော့အနည်းဆုံးနောက်ထပ်မိနစ်20လောက်ကြိုးရပါတယ်။အရေကပြစ်လာပြီမို့အောက်မှာကပ်နေမှာဆိုလို့ကျွန်တော်ကတက်နိုင်သလောက်အဆက်မပြတ်မွေပေးလိုက်ပါတယ်။ပြစ်တော့ပြစ်လာပါပြီဒါပေမဲ့ကော်လောက်အနေထားလောက်ထိပြစ်မလာသေးလို့ကျွန်တော်ဆက်မွေးပါမယ ဒီလောက်ပြင်ရင်ရပြီเนาะမိဘဘောကချပြီးတော့ပုံစံကွက်ထဲကိုလောင်းချပြီးအေးခံထားလိုက်ပါဒါတော့တနားလောက်အေးခံထားတာအခုလို့တုံတုံအီးအီးလေးတွေဖြစ်လာပါပြီမနေနိုင်တော့လို့အခုလီးပြီးတော့စားလိုက်တော့မယ်နော်တကယ်လို့နည်းနည်းမာတာစားခြင်းနဲ့ဆိုရင်ရေခဲတက်တာထဲမှာ3-4နာရီလောက်ထားလိုက်ရင်ပိုကောင်းပါတယ်ဒါနဲ့အတုံးလေးတွေလီးပြီးတော့အုံစီမုံကဲရပါမယ်အုံးသီးမုံကလိုက်တော့စားတော့မစားသေးဘူးမြင်တာနဲ့ကိုအရန်အရသာရှိနေပါပြီဖြူဖွေးပြီးတော့အရန်ကိုလာတဲ့အချိုပွဲတစ်ခုရပါပြီThank you.
ရသားလည်းအပေါ်လိုမရှိအကွက်တီပါပဲ이게로이게뜯다래마땡타면서인똥리에라우타칸마래다로이게뜯다래마띠에땡타래부딘리리바네네보비로마라바래보비로땅땅딘딘핏도바래아멘가로쿠니타가도바베녹아라샹루에비얀사루강루아론드보자메테마래저너의채널오섭스크라이브룩타하디인섭스크라이브룩타베바비디오뜯딘나이띠야아웅노티피케이션벨리오랜네이타베바오너